ဟုတ်ကဲ့ကိုတေသာဆိုင်ရဲ့အကိုကိုဒီစစ်ကောင်စီကနေပြီးတော့ငွေကျပ်သိန်း100နဲ့ဖန်ဝရန်တီနဲ့ထုတ်လိုက်တယ်ပေါ့နော်ဖန်မိတဲ့သူငွေကျပ်သိန်း100ပေးမယ်ဆိုတော့အကိုဘာများပြောချင်ပါလဲခင်ဗျဘာမှထူးထူးခြားခြားမဟုတ်ပါဘူးအကိုရေကျွန်တော်နားလည်တာကတော့ဒီနိုင်ငံမှာတကယ်တော့သူတို့ဖန်ကျင်တယ်သူဖန်ပြစ်ကျင်တယ်သူပြစ်တက်ကျင်တယ်သူတက်နေတာပဲဒီဝရန်ထုတ်ထုတ်မထုတ်ထုတ်ကျင်ညာပဲကျင်ညာမကျင်ညာမကျင်ညာပေါ့နော်သူတို့လုပ်ချင်တယ်လုပ်နေတာပါပဲเนาะအဲ့တော့ကျွန်တော်တို့သူတို့ဖန်ကျင်သူဖန်နေတယ်ဗျာတက်ကျင်တဲ့သူတက်နေတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကတော့ဒီဝရန်ထုတ်ချင်းမထုတ်ချင်းအခုဆိုစုချင်းနဲ့ကျင်ညာချင်းမကျင်ညာချင်းအပေါ်မှာတော့ထူးထွေဟိုပြောစရာမရှိပါဘူးခင်ဗျာเนาะအကိုလုပ်စရာရှိတဲ့အလုပ်ကိုပဲမူလတိုင်ပဲဆက်ပြီးတော့ကောင်းရဖို့ပါပဲခင်ဗျာဟုတ်ကဲ့ကိုတေသာဆိုင်အိမ်ကိုလည်းမနေရနေလားဝင်မှွေသွားတယ်ပြီးတော့အခုလည်းဒီငွေကျပ်သိန်းကျပ်နဲ့ဖန်ရန်ထုတ်ထားတယ်ဆိုတော့အဖမ်းခံရရင်ဆိုတဲ့စိုးရိမ်တိုင်းရှိလားခင်ဗျာဟိုတက်နိုင်သမျှတော့အဖမ်းမခံရအောင်လို့ဒါကြိုးစားပြီးတော့ဒါဆောင်ရွက်နေရတာပေါ့ခင်ဗျာအဖမ်းမခံရအောင်သို့တော်လည်းပဲတေချာတာကတော့ဒီအရေးတော်ပုံကြီးကကျွန်တော်တို့ရက်တန်သွားလို့မရတဲ့နောက်ဆုံးလို့မရတဲ့အရေးတော်ပုံဖြစ်တဲ့အတွက်ကျွန်တော်တို့ကတော့တက်နိုင်သမျှအစွမ်းကုန်ဆက်လက်ပြီးတော့ဆောင်ရွက်နေမှာပဲဖြစ်တယ်အဖမ်းမခံရအောင်တနက်မမအောင်တော့ကျွန်တော်တို့ကြိုးစားမယ်ကြိုးစားနေတယ်ပေါ့နော်အဲသို့တော်လည်းပဲကျွန်တော်အနေနဲ့ကတော့ဟိုအရင်ပြောဘူးဆိုလို့ပါပဲကျွန်တော်တို့ကအစိုးဆုံးအထိ commit ပြီးတော့နော်အစိုးဆုံးအထိအနေထားဒီကိုလက်ခံတွေးတော့ပြီးတော့မှကျွန်တော်တို့ကဆောင်ရွက်နေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့ကတော့ဆက်လက်ပြီးတော့ပဲဒီရေတော်ပုံကြီးမှာရေတော်ပုံတက်တာတူအနေနဲ့ပါဝင်ဆောင်ရွက်နေမှာပဲဖြစ်တယ်ဗျဟုတ်ကဲ့ဒီပြီးခဲ့တဲ့ရက်ပိုင်းကဆိုလဲမုံရွာမှာပေါ့နော်ကိုတေသာဆန်းတို့လိုပဲလှုပ်ရှားနေတဲ့တပိတ်ကံဆောင်ကိုဝေမုံနိုင်အောင်ဖမ်းသွားတယ်ဆိုတော့ကိုတေသာဆန်းကိုဖမ်းလိုက်တာနဲ့ဒီမန္တလေးကတပိတ်တွေရက်သွားမလားခင်ဗျာအဲ့တော့အဲ့ဒါကကျွန်တော်တို့ဒီပေါ့ဒီသူလူမှုကိုအထူးသဖြင့်ဒါအင်မတန်အရေးကြီးပေါ့နော်ကျွန်တော်တင်ပြလို့လာလေးရှိပါတယ်အဲ့ကျွန်တော်တို့ဒီရက်ပိုင်းနေမှာပေါ့ဘယ်မြို့ဘယ်ရွာတပိတ်ကောင်းဆောင်မစူးတော့ဖမ်းခံရပြီပေါ့နော်စသဖြင့်ပေါ့ကျွန်တော်ဒါဥမာကျွန်တော်တို့ဟိုတလောဆင်ကိုကျွန်တော်တို့တငယ်ချင်းရဲဖို့ရဲဖက်လို့ဖို့လုံးဖက်ပေါ့နော်တိုက်ဖို့တိုက်ဖက်ကိုဝေမိုးနိုင်မုံရွာဖမ်းဆီးခံရတယ်ဒီခါမှာအဲ့တရင်ကြားတဲ့ခါမှာတချို့ပြည်သူတွေကြားထဲမှာဟိုအားငယ်တဲ့စိတ်ဝမ်းနည်းတဲ့စိတ်တွေနဲ့ပေါ့ကျွန်တော်တို့တွေ့ရတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်တို့လည်းပဲဒါကိုဝေမိုးနိုင်ဖမ်းခံရတယ်စိတ်မကောင်းဘူးဝမ်းနည်းတယ်သို့တော်လည်းပဲပြောချင်တာကဒီအရေးတော်ပုံကြီးရဗျာကိုဝေမိုးနိုင်ကြောင့်ပေါ်ပေါက်လာတာလည်းမဟုတ်ဘူးကိုတေသာဆန်းကြောင့်ပေါ်ပေါက်လာတာလည်းမဟုတ်ဘူးဒီအရေးတော်ပုံကြီးရှိနေသည်ပြီဒီလူထုကအာဏာရှင်ကိုဆန့်ကျင်နေသည်ပြီကျွန်တော်တို့ကဒီဝေမိုးနိုင်နေလည်းအများကြီးရှိနေမယ်ဒီသာဆန်းနေလည်းအများကြီးဆက်ပြီးတော့အစ်စ်အစ်စ်တွေပို့နေမယ်ဆိုတော့ပြောချင်တယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့လူတစ်ဦးတစ်ယောက်ဖမ်းခံရတဲ့အတွက်ပဲဖြစ်စေနော်။အခုခုဖြစ်သွားလို့ပဲဖြစ်စေကျွန်တော်တို့ရဲ့မျှော်လင့်ချက်တွေကျွန်တော်တို့သွားကျင်တဲ့ပုံပန်းတိုင်ဆိုတဲ့ဒီနိုင်ငံရေးအရာမျှော်လင့်ချက်တွေရည်တည်ချက်တွေနဲ့တန်ဋိဌာန်တွေကိုတော့လုံးဝသွတ်မချလိုက်ပါနဲ့။ဆက်ပြီးတော့ပဲဒီအရေးတော်ပုံကြီးကိုပေါ့နော်။နီလန်ပေါင်းစုံနဲ့ဆက်ပြီးတော့ဆင်နွှဲသွားကြပါလို့ကျွန်တော်ကလူညို့မေတ္တာရက်ခံလို့တယ်။အဲ့တော့ကျွန်တော်တို့တိုက်ပွဲရှိနေသည်ပြီကျွန်တော်တို့အရေးတော်ပုံကြီးရှိနေသည်ပြီဝီမိုးနိုင်နေအများကြီးဆက်ပြီးတော့ပေါ်ပေါက်လာပါလိမ့်မယ်။ဒေတာဆန်းနေလည်းအများကြီးရှိနေမှာပါပဲဖြစ်ပါတယ်။ကိုတေသာဆိုင်ရေအခုဒီမန္တလေးမြို့မှာရောတပိတ်တွေဆက်ရှိနေသလားဒီနေ့ဘလို့ချင်းနေရှိလဲမန္တလေးမှာတော့မနေ့အာယုံဦးတပိတ်တွေကစပြီးတော့ဗောနေလေခင်တပိတ်ညနေစီစာတပိတ်တွေရှိနေပါတယ်ဒီအပိုင်းမှာတော့ညနေပို့ပြီးတော့ထူးခြားလာတာတမျိုးလုံးကိုဒီစစ်သားတွေရဲတွေကဗောနော်ယူနီဖောင်းဝတ်တွေရောပါတယ်အရွက်ဝတ်တွေရောဗောဒီလုံခြုံရေးအပြည့်နှောင်းဆောင်နှောင်းကွာမှန်တယ်များအားလုံးနှီးပါမှာသူတို့လုံခြုံရေးတွေချတာတယ်နောက်တွေ့တဲ့ပြည်သူလူထုကိုဗောနော်အဲကားတွေဆိုင်ငယ်တွေကိုတားတယ်စီးတယ်စစ်တယ်ဆေးတယ်ပေါ့သူတို့ဒီဖုန်းတွေစစ်တယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားနေရတယ်ပေါ့ဒီရက်ပိုင်းမှာတော့သူတို့လုံခြုံရေးကိုပို့ပြီးတော့ယူထားတယ်ဆိုတဲ့သဘောကျွန်တော်တို့တွေ့ရပါတယ်ခင်ဗျာအခုဆိုရင်ဖန်ဝရန်လည်းထောက်ခံထားရပြီတရားလည်းဆွဲခံထားရပြီအဲ့တော့ဒါပေမဲ့ဆန္ဒပြပွဲတွေကိုတော့ဆက်ပြီးတော့ဦးဆောင်နေစေလှုပ်ရှားနေစေပေါ့အခုဘယ်လိုတွေဆက်လှုပ်ရှားနေလဲပြောလို့ရသလားနည်းနည်းပြောပြပါလားအဓိကတော့တခုတနေရာရောက်သွားမယ်ဆိုရင်ပေါ့နော်အဲ့လမ်းတွေကဘယ်လမ်းကအရှင်းတုံပေါ့ဘယ်လမ်းမှာလုံခြုံရေးမရှိတုံပေါ့ဒီလမ်းကျော်လေးတွေကြည့်ရတာကျွန်တော်တို့ကတော့မန္တလေးမှာနေရာလေးကြာပြီဆိုတော့လမ်းကျော်တွေလမ်းတွေသဘောတဘာဝလည်းသိပြီးသားပေါ့တနေရာရောက်သွားခြင်းနဲ့ဆိုရင်ဘယ်လမ်းလောက်ရှိတယ်ဆိုတော့ကျွန်တော်တို့ကသိရပေါ့နော်အဲ့မှာကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော်တို့ဒီတပိတ်တွေဆန္ဒပြပွဲတွေတပိတ်ပေါက်တဲ့နေရာတွေရောက်ပြီဆိုရင်လည်းကျွန်တော်တို့ကဒီလမ်းကျောင်းတွေဘယ်လမ်းကျောင်းသွားရင်တော့ရှင်းတယ်ပေါ့နော်သူတို့ဒီစစ်ကားတွေရဲကားတွေလာပြီဆိုကျွန်တော်တို့ရဲ့ဒီစကောက်ပေါ့နော်ရှေ့ပြီးအခွဲတွေကကျူပြီးတော့ကြည့်ကြတယ်ကျူပြီးသတင်းပို့ကြတယ်သို့တော်လည်းအခုနောက်ပိုင်းဆိုရင်ဒီစစ်သားတွေရဲတွေရဲဒါကိုတိတဲ့အတွက်လားမသိဘူးသူတို့ကအခုနောက်ပိုင်းဆိုရင်အဲစစ်ကားတွေနဲ့မလာတော့ဘူးပေါ့နော်အရက်အင်စည်းကားတွေနဲ့လာကြတယ်ဆိုင်ငယ်တွေနဲ့လာတယ်ဒီအင်စည်းကားတွေဆိုင်ငယ်တွေတကယ်တော့ကျွန်တော်တို့ပြည်သူတွေရဲ့ဟာတွေဗျအရင်တပိတ်တွေမှာသူဘက်ခံရတဲ့အချိန်မှာသူတို့တိမ့်သွားတယ်ဆိုင်ငယ်တွေကားတွေပါအဲ့ဒါတွေကိုသူတို့ကသုံးပြီးတော့ခါလီမှာဆိုရင်ဟိုနေ့ကဆိုသူတို့ကဒီအရက်ဝတ်တွေနဲ့လာတယ်တနက်တွေတော့ပါတယ်လက်နက်တွေပါတယ်သို့တော်လည်းပဲအဝတ်အစားကဒီအရက်ဝတ်ပေါ့နော်တာမန်သူတို့ဝတ်ထားတယ်ဆိုတာမျိုးတွေနဲ့သူတို့လာတယ်သို့တော်လည်းကျွန်တော်တို့တက်နိုင်တယ်များပါကျောင်းကတင်းရပေါ့နော်အဲရှေးပြေးကင်းနေကြည်ရတာပေါ့နော်အဲ့တော့
फैंसी खा रहे ये बोर चूज नौ स्वयं गुण बोनो चूजा भी रो सवे नहीं आ रहे नौ नहीं आ रही जावा पलाव पे कैखे बाजी पलाव पे चटे बाजी दी आना शी सन जी तो शाम उन्हें सब भी रो सवे नहीं जामा फिर बारे मैं बाहू चना सब भी रो छीने छीने से फिर बारे